အခု2023ဒီရှမါတို့ဒီကာလာဘတ်ကိုလာအားဖြစ်ဆိုလို့ရှိရင်နက်ဖတုံးဂျိုတဲ့ကိုအကြောက်တဲ့ကာလာဘတ်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ2023မှာတုံညအောင်ဖယ်လိုက်မယ်ဆိုလို့ရှိရင်1 2 3ဒီပေါင်းခြင်းဒီ9ရတယ်ဗောနော်ဆိုတော့ဒီ9ငန်းသမားတွေအခုအောင်ကိုငန်းသမားတွေကအလွန်တရာညံ့နေ6ငန်းသမားတွေကအလွန်တရာညံ့နေလို့ဆိုလို့ရတယ်။ဟုတ်ပြီနော်။ဆိုတော့အခု2023年မှာကရှမါတို့ဘယ်လိုမျိုးဖြင်နိုင်မလဲဆိုလို့ရှိရင် ပဒုံမဆိုး2023ဒီကုနာခွနှစ်ကိုရည်ညွှန်းတာဖြစ်တဲ့ကြောင့်မို့ဘေးရင်မှာခွနှစ်ဆိုလို့ရှိရင်ငလင်းလို့လည်းယူလို့ရတယ်ရေလို့လည်းယူလို့ရပေါ့နော်ဆိုတော့ရေနဲ့ပတ်သက်တာရေနဲ့ပတ်သက်တာကျွန်တော်ပါရှိမိလဲဥမာရေကူးတာတို့ဟာလာရေကြီးတာတို့အဲရေကူမှအဆိုးရွားဆုံးအကြီးမားဆုံးဆိုရင်ပုံတိုင်းနေပါတိုက်တာတို့เนาะအဲ့လိုမျိုးရှိတတ်တယ်ဆိုတော့ဒီ2023年မှာဒါလေးတွေတော့ရှိမယ်တတိထားခလေးတွေပါလည်းရေမကူးခိုင်းတဲ့ပင်လဲတွေပါလည်းမတော်နဲ့ဟိုရေကူးတာမှနောက်ဆုံးရေရေထဲမှာ စင်ကူတာအစာတည်ထားတဲ့လေရေနစ်တာလို့အဲတေရေနဲ့ပတ်သက်ပြီးတော့တေဆုံးမှုများနိုင်တယ်လို့ဆိုလို့ရတယ်။အဲတော့နည်းနည်းတည်ထား။နောက်တစ်ခုကဒီ2023年မှာကဒီအစိုးရကကောင်းချင်းအောင်ဇမိုင်းဘာဒီလာမလဲ။ကောင်းချင်းဆိုလို့ရှိရင်2023ဒီအဲခုနှစ်ရဲ့အတိတ်အပေရနေဆိုလို့ရှိရင်အေးချမှု၊တရားမှု၊တရားမျှတမှုကိုဖော်ဆောင်တဲ့နေ့ဖြစ်တယ်။ဆိုတော့ဒီ2023年မှာကအေးချမှု၊တရားမျှတမှုကိုဖော်ဆောင်တဲ့ကာလပဲဖြစ်တဲ့အတွက်ကြောင့်လို့ဒီ2023年မှာကဇမရှိမှလည်းပြောခဲ့တယ် ngue ro pe sa dai tu ro e 233 di alou lou dai so dai tu dai tu mya ye nyei ji bi ma ho apu sa sa dai so dai ani dai soi na na ta di tha me ja ma da ta khai poi da mo na a ma na ba dai poi da ba plu le so ro ho alou lou da ro lou da ba no da mai be lou ko ma so ho ta ma a di wa ja dai alou myo ro phiin no po kaung da ba no ba plu le so ro အဲ့လိုအလုပ်တွေကိုလုပ်မယ်ဆိုလို့ရှိရင်ဒီ2023နှစ်မှာတံပြန်ပြန်ပြီးတော့သွားမယ်ပေါ့เนาะအဲ့လိုတံပြန်ပြန်သွားမယ်နှစ်ဒီဆိုရှင်အမြင်မ်းပြောပေးတယ်ဒါအခုမှတော့မဟုတ်ဘောเนาะအမြင်မ်းပြောပေးတယ်ဆိုတော့တံပြန်ပြန်ပြီးတော့သွားမယ်သူများကိုအာသူများကကိုကိုမကောင်းကြံနေဆိုရှင်အဲ့လူသူတံပြန်ပြန်သွားမယ်အဲ့အဲ့လိုမျိုးကိုဖော်ဆောင်နေနှစ်ပေါ့เนาะဆိုတော့သူများကိုလည်းမပြေမသားနေစိတ်ကောင်းကောင်းထားနောက်တစ်ခုကဒီ2023နှစ်မှာတံပြန်ပြန်ပြီးသွားမယ်အဲ့ဒါကိုတည်ထားနောက်တစ်ခုကတဲ့င်းကောင်းအနေနဲ့ဆိုရှင်အေးချမ်းပါမယ် နော်ဒီဆစ်ဖြစ်တာတို့ပြစ်တာခတာဗာရင်းညာကြီးကိုအေးချမ်းမဲ့နှင့်လို့ဒါသို့လို့ရပါတယ်အေးချမ်းပါမယ်တာယာပါမယ်ဒါပေမဲ့ຢာဒီဥရုအေးနေဆိုလို့ရှင်တော့ရေနဲ့ပတ်တတာတို့မှုံနိုင်တဲ့ပတ်တတာတို့ငလင်းထပ်ပြီးတော့လှုပ်မယ်နော်အဲ့တော့ဟိုဒီ page ကိုအရင်နဲ့ဟိုးတယ်ထောင်းနေတဲ့ဆရာမပြောဘူးတယ်ငလင်းလှုပ်မယ်ဘဲချိန်ဘဲကာလောက်မှာဘယ်လိုလှုပ်မယ်ဘယ်လို၄ရှိတယ်ဆိုတော့အများနဲ့ပြောတယ်တချို့ကြလည်းဟိုဘယ်လိုဘယ်လိုပေါ့နော် ကျားပါတော့ဆိုတော့ဒီငလင်းကာလာပတ်ကအခု2023လိုမှာထပ်ပြီးတော့ကြိန်လှုပ်မယ်။2023အခုတလာပိုင်းမှာငလင်းလှုပ်မယ်။မနော်ငလင်းအကြီးအကျယ်လှုပ်မယ်။ဆူဆူယုံဝါကျန်နေနေနဲ့လှုပ်နိုင်တယ်။ဒါကရာဒီဥရူအရင်းနဲ့ပတ်သက်တာကိုပြောတာနော်။အဲ့တော့အခု2023တလာပိုင်းမှာတော့ဘယ်လိုနီယာမျိုးတွေမှလှုပ်မလဲ။ဘယ်လိုနီယာမျိုးတွေမှလှုပ်မလဲဆိုရှင်ကျားမတို့ဟိုဘယ်လိုပြောရမလဲ။ရှမ်းပြီနေတို့ဥမာနမ့်ဆန်တို့အဲ့လိုမျိုးတွေမှတွားပြီးတော့လှုပ်တတ်တယ်။ နော်နောက်ပြီးရန်ပုဂံတို့နောက်မန္တလေးတို့အဲ့လိုနေရာမျိုးတွေမှာကြီးကြီးကြဲကြဲဆူဆူယွန်းွားကြီးလှုပ်သွားနိုင်တယ်အဲ့ဒါသတိထားနော်အဲဒီဒီလိုနေရာမျိုးတွေမှာဒီလိုအရက်တွေတာမျိုးတွေမှာလှုပ်နိုင်တယ်မကောင်းဘူးနည်းနည်းသတိထားဒါပေမဲ့တိုင်းရင်းပြည်နဲ့ပတ်သက်တာတော့ငြိမ်သက်မယ်နောက်တစ်ခုက ပဒုမဆိုးဒီ2023年မှာသွေးနဲ့ပတ်သက်တဲ့ရောဂါမျိုး၊ရှားနာမျိုးအလတ်ကြီးဟာအလတ်ကြီးနဲ့ပတ်သက်တာမျိုးကိုတည်ထားတင်နေနောက်တစ်ခုကပုံမှန်သွေးလို့ရှိတဲ့သူတွေသွေးပေါင်ကျတတ်တဲ့သူတွေဆိုလို့ရှိရင်ဥမာမူးခနဲ့ဖြစ်သွားမျိုး၊မိုက်ခနဲ့ဖြစ်သွားမျိုးဟိုသွေးပေါင်ရှိတဲ့သူဆိုလည်းဝုန်းလည်းဆိုစောင့်တတာမျိုးအဲအဲ့လိုမျိုးလေးရှိတဲ့အတွက်ကြောင့်မို့တည်ထားပါ။ကိုယ့်ရဲ့ ဒီယောဂဤဘိုင်းနဲ့ပတ်သက်တာကျမ်းစာဤဘိုင်းနဲ့ပတ်သက်တာဆိုပေါ့ပေါ့ဆဆနဲ့ဆရာမတို့မနေဖို့အကြံပြုခြင်းပါတယ်အဲနောက်တစ်ခုကတော့ဒီ2023年မှာ3000年နေမွေးဖွားနေဆိုတဲ့သူတွေ12年နေမွေးဖွားနေဆိုတဲ့သူတွေ30年နေမွေးဖွားနေဆိုတဲ့သူတွေ22年မွေးဖွားနေဆိုတဲ့သူတွေအနေနဲ့ကျမ်းစာဤအထူးညံ့ပါတယ် 300ယက်30ယက်ဟာလား73အ72ယက်22ယက်ဒီယက်မှာမွေ आ, းဖွားရတဲ့ဆိုရဲသူနေနေဆိုရင်ကျမ်းမာကြီးအလွန်မင်းခြူတာတတ်ပါတယ်ကျမ်းမာကြီးမှာနေထိုင်မကောင်းဖြစ်တာတို့ရောဂါဟောင်းနဲ့ပြန်ပြီးပတ်သက်တာဟာတို့ဆေးပူးစေးအကုံကြမှုများတာတို့အဲအဲ့လိုမျိုးရှိတဲ့အတွက်ကြောင့်မို့လို့သတိထားပါကျမ်းမာကြီးခြူတာတတ်ပါတယ် ဆိုတော့အခုဒီ2023年မှာဆရာမမနှက်ကလည်း post တစ်ခုတင်ထားတယ်အစောပိုင်းပေါ့နော်တော်တော်လေးဆော့တယ်ပေါ့မနှက်အစောပိုင်းမှာ post တစ်ခုတင်ထားတာကတနင်္လာနေ့နဲ့သာသမီရှိမယ်ကြာသပတေးနေ့နဲ့သာသမီရှိမယ်အင်္ဂါနေ့နဲ့သာသမီရှိမယ်စနေနေ့နဲ့သာသမီတွေက2023年မှာကံကောင်းခြင်းကိုအဆောက်ပြုံနိုင်တယ် နော်ဆိုတော့ဟိုဒါကတော့စ ਿਆ ရီကတော့အခုလိုလိုဈေးမှတော့တတော်ဟောရတဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လဲမဟာဘုတ်ချတ်ွက်ပြီးတော့ဟောရတဲ့သူပဲဖြစ်ဖြစ်စသဖြင့်ပေါ့နော်ဟောရတဲ့စ ਿਆ ရီလေးလည်းအများကြီးရှိမယ်အခု live တဲ့မှာလည်းဆရာမထက်တည်တဲ့တက်တဲ့စ ਿਆ ရီလေးရှိမှကြည်နေတာမျိုးလဲရှိင့်ရှိမယ်ပေါ့နော်ဒါပေမဲ့တခုရှိတာကဒီ2023年မှာတော့ဒီနေ့နဲ့သာသမီလေးတွေကတော့ကံကောင်းနိုင်တယ်လို့ဆရာမအင်းလေးယူဆထားပါပေါ့နော်ဆိုတော့တ نين လာจาတာပရီအင်းကစနေသာသမီဖြစ်တယ်ဆိုတော့ဒီကဏန်း2023ကိုတုံ့ညဖယ်လိုက်မယ်ဆိုလို့ရှိရင်ကဏန်းအလုံးရဲ့ ပေါင်းခြင်းရရက်သည်ဘယ်လိုမျိုးလေးေအေကရီဖြိုးသူတဲ့ကျေးဇူးတင်ပါတယ်ညီမလေးဒါကတော့သူပြီးခဲ့တဲ့တစ်နှစ်လုံးမှာကျွန်မဟောခဲ့တာလေးတွေကိုသူပြန်ပြီးတော့ပြောပြအောင်ပါเนาะဆိုတော့ဒီအခုဒီခဏန်းနေအာလုံးပေါင်းခြင်းဒီခွန်းနေဖြစ်တဲ့တွေတောင်မလို့ဒီခွန်းနေခဏန်းသမားတွေ၁၆ရက်သမားတွေဆက်တဲ့ပြီအဲ့လိုရက်တွေမှာဟာလာမွေးတယ်ဆိုတဲ့သူတွေအနေနဲ့သလိုရှိရင်ခွန်းနေခဏန်းမို့เนาะခွန်းနေခဏန်းနဲ့ပတ်သက်ပြီးတော့မွေးတယ်ဆိုတဲ့သူတွေအနေနဲ့သလိုရှိရင်ဘယ်လိုမျိုးဖြစ်နိုင်မလဲဆိုတော့အကောင့်တစ်ဝက်အစိုးတစ်ဝက်လာမယ် နော်ပြန်ပြောပြပါမနော်အကောင့်တော့ဝအစိုးကတော့ဝကိုမှကျွန်တော်တို့ဘယ်လိုလာမလဲဆိုလို့ရှိရင်တစ်နှစ်မှဟာဆတဲ့လားရှိမယ်ဆိုရင်6လတည်တည်အရင်စိုးမယ်ပြီးတော့မှနောက်6လမှာတို့ကောင်းမယ်အဲ့လိုလေးရှိတယ်ဗောနော်ဆိုတော့အခုတစ်လပိုင်းနဲ့မှာငလင်ကြီးကြီးတိုက်တိုက်ထပ်ပြီးတော့လှုပ်မယ်အဲ့ဒါသတိထားရေကြီးတာတို့ဟာလားဒီနောက်တော့ခုကပုံတိုင်းတိုက်တာတို့နော်ဒီလိုငွေလာမှုရှိတတ်တယ်ဒါပေမဲ့တိုင်းပြီနဲ့ပတ်သက်တာတော့အေဂျင့်နဲ့ကောင်းတယ် နော်အဲ့တော့ကျမအင်းရဲ့ပတ်တရားတော့တတိသာနောက်တစ်ခုကဒီတနစ်လာတို့ဟာလာနောက်ပြီးအင်ဂျာတို့နောက်ပြီးအင်ဃာတို့စနေတို့အဲ့ဓာတွေကကျွေးဟောင်းတဲ့ပတ်တရားတို့နော်ကျွေးကျွေးနဲ့ပတ်သက်ပြီးတော့ကျွေးမှုဘာညာရှိတာတို့တကယ်လို့မဖတ်ကြသေးဘူးဆိုရှင်ဆရာမ page ထဲမှာမနက်ကမှတင်ထားတဲ့ဝင်ကြည့်ကြည့်လို့ရတယ်နော်အဲ့တော့ဝင်ကြည့်ကြည့်လို့ရတယ်အဲဒါမို့လို့ကိုကကိုမှတ်ချက်ပေးတယ်လဲပေးပါနော်ဒါပေမဲ့ အဲ့လိုမျိုးလေးရှင်းဆိုတိုင်းပြည်နဲ့ပတ်သက်တာရောအေးချမ်းပါမယ်เนาะအေးချမ်းမယ်ပေါ့ကောင်းတယ်ပေါ့နော်ကောင်းတယ်လို့ပဲပြောမှာပဲဘလို့ပဲဖြစ်ဟိုတိုင်းပြည်မှာမငြိမ်မသက်ဖြစ်နေလို့ရှိရင်ကြတော့အဆင်မပြေဘူးလေနော်အဲအဲ့လိုမျိုးဆိုတော့တိုင်းပြည်နဲ့ပတ်သက်တာအေးချမ်းမယ်တာယာတဲ့အဲနှစ်ဖြစ်တယ်ပေါ့နော်တာယာနဲ့နှစ်ဖြစ်ပါတယ်နောက်တစ်ခုကဒီနှစ်ကဆရာတို့ဒီဗေဒင်အရနေဆိုလို့ရှိရင်ရှေကနန်းမွေးတဲ့သူတွေကောက်ပါရရှင်နော်ရှေကနန်းမွေးတဲ့သူတွေကောက်ပါရရှေကနန်းဒီဆရာမနဲ့အတူတူမှုလို့ကောက်ပါရရှေကနန်း เนาะ58เหย่เนาะ52มา6เหย่ดีมวยเลยซวยตัวนี้นะส่วนก้าวมาเลย17เหย่มวยเลยซวยตัวนี้นะเนาะเนเนะนี่ช็อตสีนะเนาะเนเนะเนเนะไม่ป่าวโหดาอซู้ซ้องเลยซวยอย่างเนาะสุเวให้นเลยอย่างเนาะ2เหย่นี่มวยพွားเลยซวยตัวนี้นะมิมิอูญีญีตะตะลีนี่ป่ะบาไปลุบๆโหคุณน่ะชื่อมาเลยเป่าวะเนาะลุบๆเลยว่าตัวเราเนเนะชื่อดิ29เนี่ยมาลุบๆเลยว่าชื่อเปล่ากูไม่สู่ลุบฉิงไก่ในไส้ดิชื่อดิเออะหลูมิโอซอเนเนะลีตรีทา အဲ့လီရှိမယ်တေကနန်းသမားရေနော်တေကနန်းသမားရေအနေနဲ့ဆိုရှင်တော့ကောင်းတယ်စီးပွားရေးလူမွေအီမိုအီအောင်ကောင်းတယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲအဲ့တော့မှာကျင်တာကဒီနှစ်ဒီအဲတရားမျှတတဲ့နှစ်အေးဂျင့်နှစ်လာမဲ့နှစ်ပေါ့နော်ကြည့်ထားပါတော့ဒါနောက်တည့်ရဲ့နှင်းရလာဆိုရှင်တော့နှစ်အခုပြောင်းရှိပေါ့နော်ဆိုတော့တရားမျှတတဲ့နှစ်အေးဂျင့်နှစ်မှာလောဘအတကုံကြီးပြီးတော့ကုန်းရုံပြီးတော့မရှာကြပါနဲ့ဟိုရှာတယ်ရှာတော့ပေါ့နော်ဒါပေမဲ့အတင်းကြီးကုန်းရုံပြီးတော့ရှာမဲသူများ အဓိကဆရာကခုနကပြောပါတယ်အတားနဲ့ဆိုပြောတော့3လောက်တော့ရှိပြီးသူများဟာလာမြရဲ့ပူဇာမြရဲ့မျက်ရည်ကြပြီးတော့မှရတဲ့အပူဇာပေါ့နော်မြရဲ့ကြပြီးတော့မှရတဲ့အပူဇာနောက်တစ်ခုကအဲအဓိကကတော့ဘယ်လိုပြောရမလဲခေါင်းဝင်ဖြတ်တဲ့သူတွေနောက်တစ်ခုကအဲမြရဲ့အပူဇာကောင်ကစားတယ်ဆိုတဲ့သူတွေနောက်တစ်ခုကတူးဒီလုတ်တဲ့ဆိုတဲ့သူတွေတန်ပြန်ပြန်ပြီးတော့သွားတတ်တယ်အခုတည်းကကောင်းမှုကုသိုလ်ကြိုပြီးတော့လှူထားကြ data เสียม่านี่แหละ6ตาเลยหมดผู้เสียม่าโหนำแหม่ជីติเลยแหละหมดผู้เปาะปราซาม่าอนีเนี่ยแหละนำแหม่ជីเสียแหละไม่รู้เนาะโหตีบ่เลยไม่รู้อะผู้บ่เนาะเอไอ้หลูมิโซรอโจพี่รอกู้โซก้าวหมู่นี่เลิกทาจาตันเปลี่ยนเปลี่ยนพี่รอตั้วแมะตะหนิมา17ลาရှိတယ်ဆိုရေမဲအဲ့ဒီတနှစ်လုံးစာအတွက်ကိုတန်ပြန်ပြန်သွားမယ်เนาะเอ้อะราจ้าไม่รู้บาเนาะอะร่อ ၃နှစ်နေမွေးတာကောင်းလားတဲ့ဆိုတော့မုံမွန်းဆိုတဲ့ယောက်က၃နှစ်နေမွေးတာကောင်းပါ रे เนาะကောင်းပါ रे ဒါပေမဲ့ကျမကြီးတစ်နှစ်ပတ်လုံး2023အတွက်ခြူကြမယ်ရှင်เนาะခြူကြမယ်ဆိုသတိထားเนาะအဲ့တော့တီတာဝင်းကောင်းပါ रे ၉နှစ်နေကညံ့တယ်တူတူเนาะ၉နှစ်နေညံ့နေမကောင်းဘူးရှင်မာလေးပြောထားတယ်အခုဒီရှမ်းပြည်နယ်နန်းစံတို့ဟာလာရှင်ဒီငလင်ပေါ့เนาะငလင်လေးနည်းနည်းရှိလို့သတိထားကြပါเนาะအခုဒီ2023မှာမွေးဖွားရေးဆိုတဲ့ကလေးတွေအနေနဲ့ဆိုလို့ရှင် ကျမအချူတာမျိုးတွေနှဲမယ်နောက်တစ်ခုကလိမ့်မကြီးရှိပြီးတော့ပါနဲ့တဲ့ခလေးမျိုးဖြစ်မယ်အခုလက်ရှိမှာကျမတို့ကိုဝင်ဆောင်ထားတယ်အဲဒါမို့လို့အထရာဆောင်းရိုက်ထားရတဲ့သူတွေအနေနဲ့ဆိုရှင်သားလေးတွေပဲမှုွင့်မှုသမီးလေးတွေပဲမှုွင့်မှုကောင်းနဲ့မြှင့်လို့ဆိုလို့ရတယ်เนาะအဲ့တော့ကြောင့်မလို့ဒီ2023年မှာခလေးလေးတွေမှုွင့်မယ်အဲဒီဟိုကိုဝင်ဆောင်ရရတဲ့အမျိုးသမီးတွေအနေနဲ့ဆိုရှင်သားကောင်းသမီးကောင်းရဲ့အနာထုံးကားနိုင်တယ်နောက်တစ်ခုကခလေးကညင်ပညာ ပန်းရတာမျိုးရှိမဲနောက်ထူးချွန်တယ်ပေါ့။နောက်တစ်ခုကဟာဒညံရှိတယ်။ဟာဒညံရှိတယ်ဆိုတာကဟိုဘယ်လိုပြောရမလဲ။ဟာဒညံဆိုတော့ဘယ်လိုပြောရမလဲ။အိုးလူတွေကိုလုံးဝရီအောင်လုံးနိုင်တဲ့ဟာဒညံမျိုးမဟုတ်ဘဲသူရဲ့ညံကြီးညံသွေးကနေပြီးတော့ဟိုဘယ်လိုပြောရမလဲစတီးတက်နိုင်တဲ့အရာမျိုးပေါ့နော်။အဲအဲ့လိုမျိုးကိုပြောနေတာပေါ့။ဆိုတော့ဟာဒညံလည်းရှိတယ်ထူးချွန်လည်းထူးချွန်ပဲ။နောက်တစ်ခုကလိမ္မာရေးရာရှိမဲမပြင်းတဲ့ เอခလေးတွေဖြစ်တဲ့တယ်ဗောနော်ဒါ2023နေမှာဗောသူတို့ကစ조사တဲ့တယ်ဗောเนาะအဲ့လိုမျိုးကြီးရှိတယ်เนาะအဲ့တော့ဒီနေ့တော့ကဆောဒါလောက်ပဲ